မင်္ဂလာပါဒီဝင်ကြီးရှင်အခုလာမယ့်တနေ့တာအတွင်းမှာပေါ့နော်နိုင်ငံသားရေးဝင်ကြီးဌာနအနေနဲ့အကောင့်တဲဖို့ဆောင်ရွက်မယ့်လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့အရင်ဆုံးပြောကြားပေးပါရှင်ကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုတာအနေနဲ့ဒီဝတ်ကူလုံးနဲ့ပတ်သက်ပြီးတော့မာဇာချမှတ်ပြီးတော့ပေါ့နော်ဆောင်ရည်တဲ့ကိစ္စတွေရှိပါတယ်အဲဒီလိုနိုင်ငံသားရေးနဲ့ပတ်သက်တဲ့လုံးစုံတန်းချုပ်တဲ့မာဇာလုပ်ငန်းစဉ်တွေနဲ့ကိုက်ညီမဲ့နိုင်ငံသားရေးနဲ့ပတ်သက်တဲ့တရားဆောင်ရွက်မှာပြီးတော့လုပ်ငန်းစဉ်တွေရေးဆွဲပြီးတော့ဆောင်ရွက်တဲ့ရှိပါတယ်အဲ့တော့ဒီတနစ်စာအတွက်ကိုရေးပွားအဖြစ်မာဇာရေးဆွဲပြီးတော့ဆောင်ရွက်ဖို့ဆိုပြီးတော့ပြင်ဆင်နေတာရှိပါတယ်ပြင်ဆင်ပြီးတော့စတင်နေဆောင်ရွက်နေတာရှိပါတယ်ပြီးခဲ့တဲ့ကျွန်တော်တို့6လအတွင်းကတုံးပြခဲ့တဲ့မှာပြောဒီပုံမှာပဲအခြေခံတာတော့ရှိပါတယ်သဘောအပြင်ပြောရမယ်ဆိုရင်တော့ဒီအမျိုးသားညီညွတ်ရေးဆိုတာပေါ့နိုင်ငံတကာရဲ့အသိအမှတ်ပြုမှုတွေပို့ပြီးတော့ရရှိစေလာဖို့ဆောင်ရွက်တဲ့ကိစ္စတွေရှိမယ်နောက်တစ်ခါဒီဆေးဥစုပေါ့လေနိုင်ငံတကာဒီမျိုးစုံနဲ့ဖိအားပေးနိုင်ဖို့ကိစ္စတွေရှိမယ်အဲ့တော့ကျွန်တော်တို့မျိုးတော်နိုင်ရေးအတွက်နိုင်ငံတကာနဲ့ပြီးတော့မှအမျိုးမျိုးသောအကူအညီတွေရရှိလာဖို့ကိစ္စကိုလည်းဆက်လက်ပြီးတော့ဆောင်ရွက်တော့မှာဖြစ်ပါတယ်။အဲနောက်တစ်ခုကတော့ကျွန်တော်တို့ဒီဆေးဥစုကိုနိုင်ငံတကာတရားရုံးတွေမှာပေါ့နော်အရေးယူနိုင်ဖို့ကိစ္စဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်လက်ပြီးတော့စတိုကန်ဆောင်ရွက်တော့မှာဖြစ်တယ်လို့နောက်ဆုံးအနေနဲ့ကတော့ဒီမှာအရေးကိုဆောင်ရွက်နေတဲ့နိုင်ငံတွေအကြမ်းထဲမှာပေါ့လေညီနိုင်ဆောင်ရွက်မှုတွေပို့ပြီးတော့အားကောင်းအောင်ပေါ့လေအခုဒေတာတဲ့နိုင်ငံတွေကစကျွန်တော်အင်းကြီးတဲ့နိုင်ငံတွေကစကျွန်တော်တို့တော်လိုက်အတွက်ကိုပို့ပြီးတော့အားထုတ်မှုတွေရှိလာအောင်ဆောင်ရွက်ဖို့ကိစ္စပေါ့နော်ဆက်လက်ပြီးကျွန်တော်တို့ဒီရေပွားအဖြစ်ဆိုတော့ကျွန်တော်အချက်၅ချက်ကိုအခြေခံပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအမျိုးသားညီညွတ်ရေးအစိုးရရဲ့ပေါ့နော်တန်တမန်ဆက်ဆက်ရေးမှာဆိုလို့ရှိရင်မိဖက်နိုင်ငံတွေရဲ့ပူးပေါင်းဆောင်ရွက်နိုင်မှုကလည်းအင်မတန်အရေးပါလာတယ်လို့ပြောလို့ရပါတယ်အခုလက်ရှိမှာပေါ့ NGO ကိုအတိအမှတ်ပြုပြီးတော့တန်တမန်ရေးအရပူးပေါင်းဆောင်ရွက်နေတဲ့နိုင်ငံတွေရဲ့အခြေအနေကိုလည်းပြောပြပေးပါအောင်ရှင်ကျွန်တော်တို့ကိုထောက်ခံအားပေးတဲ့နိုင်ငံတွေနဲ့ပတ်သက်တဲ့ဆိုလို့ရှိရင်တော့မျိုးစားအပြင်အရောမျိုးခွဲလို့ရပါပေါ့နော်ချို့နိုင်ငံတွေဆိုလို့ရှိရင်လည်းပို့ပြီးနေတယ်ထောက်ခံအားပေးနေတာရှိတယ်ကျွန်တော်တို့နဲ့လည်းဒါဆက်သွယ်ရှိတယ်ပေါ့နော်ကျွန်တော်တို့ကလည်းတန်တန်ကတည်းကတပိုင်းရရဖြစ်ဖြစ်ချာနီလန်ရဖြစ်စီအခုဒီပေးနေတဲ့နိုင်ငံတွေလည်းရှိပါတယ်အဲတချို့နိုင်ငံတွေကြတဲ့အခါကျတော့လေကျွန်တော်တို့ဟိုတပ်ခုခုနေနေထောက်ခံတာမျိုးတော့မရှိပေမဲ့လို့ပေါ့နော်ကျွန်တော်တို့နဲ့ဆက်သွယ်ရှိရဲကျွန်တော်တို့ကလည်းသူတို့အနေနဲ့တပ်ခုညီနိုင်တဲ့ပေါ့နော်သူတို့အနေနဲ့ဒီအားပေးနိုင်တဲ့ကိစ္စတွေမှာအခုဒီအားပေးပြီးဆောင်နေတဲ့နိုင်ငံတွေလည်းရှိတယ်ဆက်တူကြတော့တင်းဆောင်ရွက်တဲ့ဒီပုံမှာမပေါ်လာတဲ့ဆက်ဆံရေးမျိုးပေါ့နော်အဲ့ဒါမျိုးလည်းရှိပါတယ်အဲ့တချို့ကြတော့ကျွန်တော်တို့နိုင်ငံကိုဆက်ဆံတဲ့အခါမှာသူတို့နိုင်ငံရဲ့အကျိုးစီးပွားကိုပဲတိကျထားပြီးတော့ရှေ့တန်းတွေကိုဆက်ဆံတဲ့နိုင်ငံတွေရှိတယ်။ဒါတော့အဲ့လိုနိုင်ငံတွေကြတဲ့အခါကျတော့လည်းကျွန်တော်တို့ကဒါထိတွေ့ရတာပဲဆက်ဆံရတာပဲ။အဲသို့တော်လည်းဒါသူတို့ရဲ့အကျိုးစီးပွားကိုအခြေခံလုပ်တဲ့ကြတာသူတို့အကျိုးစီးပွားနဲ့ကျွန်တော်တို့အကျိုးစီးပွားနဲ့ကိုထပ်တူကြမယ်ပေါ့နော်။ပုံအကျိုးစီးပွားရှိတဲ့ကိစ္စကြီးကျွန်တော်တို့ပေါ်ထုတ်ပြီးတဲ့အခါမှာဒါဒီကိစ္စဒီအကျိုးစီးပွားတွေကတော့ဒါကျွန်တော်တို့ကြားထဲမှာတူညီတဲ့အတွက်ကြောင့်ကျွန်တော်တို့ဒီကိစ္စတွေကတော့အတူတူပူးပေါင်းပြီးတော့ဆောင်ရွက်လို့ရပါတယ်။ဆက်သဖြင့်ဒီလိုဆက်ဆံတဲ့နိုင်ငံတွေရှိတယ်တချို့နိုင်ငံတွေကြတော့လေအထွေထူးဆက်ဆံရေးရှိတဲ့နိုင်ငံတွေရှိပဲပေါ့နော်လက်တင်အမေရိကနိုင်ငံတို့အာဖရိကနိုင်ငံတို့ဒီရှေ့လေပါနိုင်ငံတချို့အစားတပြေသို့တော်လည်းနိုင်ငံတွေပေါ်တော့မှကျွန်တော်တို့ကပေါ့နော်ဂျုံဂျုံတို့ချင်းပတ်ပြီးတော့ဆောင်ရွက်ရတာမျိုးလည်းရှိတယ်အဲတချို့နိုင်ငံတွေကြတော့လေခုစစ်ကောင်စီဘက်ကနေပြီးတော့ဒါရက်တီရဲ့ပေါ့နော်စစ်ကောင်စီဘက်ကရှိတယ်အဲ့လိုပြောလို့ရတဲ့နိုင်ငံမျိုးတွေတည်းရှိကြတယ်ပေါ့လေဟုတ်ကဲ့ပါရှင်ဆရာအခုနပြောသလိုပေါ့နော်နိုင်ငံအသီးသီးရဲ့ဆက်ဆံရေးကိုကြည့်မယ်ဆိုလို့ရှိရင်ပေါ့ NGO ကိုထောက်ခံကူညီနေတဲ့သူတွေရှိသလိုပဲစစ်ကောင်စီဘက်ကရိမ့်နေတယ်လို့သုံးသပ်လို့ရတဲ့နိုင်ငံတွေလည်းရှိပါတယ်ဘလို့ပဲပြောပြောပေါ့နော် NGO ကနေပြီးတော့စစ်ကောင်စီနဲ့ဆိုင်တန်တမာရေးမှာပေါ့ပေါ့မြောက်မြောက်ရှိနေတဲ့အနေအထားကတော့သိကြပါတယ်ဒီလိုအနေအထားမှာပေါ့နော်ဆရာတို့အနေနဲ့နိုင်ငံအလိုက်ဆက်ဆံရေးတွေမှာဘလို့မျိုးနီးလန်းနဲ့ချင်းကပ်လှုပ်ဆောင်နေပါလဲဘလို့အခက်အခဲတွေရောရှိနေပါလဲရှင်အဲ့တော့ဒီလိုမျိုးနိုင်ငံတွေရဲ့အနေအထားတွေကတော့အမျိုးမျိုးရှိတယ်။အဲ့တော့ကျွန်တော်တို့ကလည်းအဲ့ဒီနိုင်ငံတွေရဲ့အခြေအနေလိုက်ကျွန်တော်တို့ရဲ့ဆက်ဆံရေးပုံစံတန်းကိုလည်းအမျိုးမျိုးခွဲပြားပြီးတော့ပုံစံမျိုးမျိုးနဲ့ဆက်ဆံဆောင်ရွက်ရတာရှိပါတယ်။အဲ့တော့ကျွန်တော်တို့မျိုးသားညီညွတ်ဆိုတာကိုနိုင်ငံတကာအသိအမှတ်ပြုမှုပို့ရလာလို့ဆိုလို့ရှိရင်ဒါစောစောပြောတဲ့နိုင်ငံတကာနိုင်ငံချင်းအလိုက်ခြေပြုပြီးတော့ချင်းကပ်တဲ့အပြင်ကိုကျွန်တော်တို့နိုင်ငံအစိုးရအဖွဲ့အစည်းအရာချင်းကတည်းကပြောလဲသုံးရတာလည်းရှိတယ်ပေါ့လေအဲဥပမာဖြစ်ကုလသမဂ္ဂဆိုလို့ရှိရင်လည်းဒါကုလသမဂ္ဂလုံခြုံရေးကောင်စီဆိုရင်လည်းဒါသူ့ရဲ့အဖွဲ့အစည်းနိုင်ငံတွေရှိမယ်ဟုတ်ကဲ့ကုလသမဂ္ဂရဲ့အဖွဲ့အစည်းတွေလည်းရှိတယ်ဥပမာဖြစ်လူ့ခွင့်ကောင်စီလိုမျိုးပေါ့နော်အပြည်ဆိုင်ရာလူ့သမောက်ဖွဲ့ချုပ်လို့ကမ္ဘာ့ချက်မှတ်ရေးအဖွဲ့စသဖြင့်ဒီလိုအဖွဲ့အစည်းတွေဆိုလို့ရှိရင်လည်းကျွန်တော်တို့ချင်းကဆောင်ရွက်ရတာရှိတယ်အဲနောက်တစ်ခါနိုင်ငံစုအဖွဲ့ပေါ့နော်ဒါကျွန်တော်ဒေတာနဲ့နိုင်ငံချုပ်လို့ရှိရင်အားလုံးတည်ရတယ်ASEAN ပေါ့ Southeast Asia Nations Association ပေါ့လေဒီ ASEAN နိုင်ငံတွေရှိတယ်ဒါကဥရောပသမဂ္ဂရှိမယ်နောက်တစ်ခါ OIC ပေါ့နော်ဒီ Islamic နိုင်ငံတွေရဲ့စုဖွဲ့တွေရှိမယ်ဆက်တပြေပေါ့လေဒီလိုမျိုးနိုင်ငံဒီပေါင်းစုံတာတဲ့အဖွဲ့အစည်းတွေနဲ့ကျွန်တော်တို့ထိတွေ့ပြီးတော့ဆက်ဆက်ဆောင်ရွက်တာတွေလည်းရှိပါအဲ့တော့အဲ့ဒါအပြင်ကိုကျွန်တော်တို့အနေနဲ့ကတည်းကနှစ်တိုင်းပေါ့လေဒီစောစောပြောတဲ့ကုလသမဂ္ဂနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အဲကျွန်တော်တို့နိုင်ငံအစုဝေးတွေစုဖွဲ့အစည်းတွေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်သူတို့ရဲ့ဒီညီလာခံတွေရှိတယ်နှစ်စဉ်ပေါ့နိုင်ငံတကာညီလာခံတွေအ
စည်းဝေးတွေရှိတယ်။ဒါမျိုးစည်းဝေးတွေဆိုလို့ရှိရင်လည်းကျွန်တော်တို့ကတချင်းကပ်ပြီးတော့ကျွန်တော်တို့နိုင်ငံအတွက်ဘာလို့တစုံတရာဆုပ်ဖြတ်ချက်တွေပါဝင်နိုင်အောင်ပေါ့နော်။နောက်တစ်ခါကျွန်တော်တို့ကိုယ်တိုင်လည်းအစည်းအဝေးကိုတက်ရောက်နိုင်အောင်ဒီဝေးမတက်ရောက်နိုင်တဲ့အစည်းအဝေးတက်ရောက်ခြင်းများကတစ်ရင်ကျွန်တော်တို့သတင်းစကားတွေပါနိုင်အောင်ကျွန်တော်ကြိုးစားရတယ်ရှိတယ်။အဲနောက်တစ်ခုအမျိုးသားညီညွတ်ရေးဆိုရယ်ပူဇော်ပြုမှုဒီတိမတ်ပြုမှုတို့ကိုပို့ပြီးတော့တော့ပြင့်တင်နိုင်ဖို့ပေါ့နော်။အဲ့ဒီအစည်းအဝေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒါသဘောထားကြီးညာချက်တွေထုတ်ပြန်ကြေညာမှုတွေအဲနောက်တစ်ခါကျွန်တော်တို့ရဲ့ပူဇော်ပြုမှုနဲ့ပတ်သက်တဲ့တရားဝင် credential ပေါ့ဒါတွေကိုကျွန်တော်တို့ပေးပို့ရတာလေဆက်သဖြင့်ဆောင်ရွက်ရတာရှိပါတယ်အဲ့ဒါတွေကတော့ကျွန်တော်တို့နိုင်ငံတကာမှာကျွန်တော်တို့ရဲ့ရည်ရည်ချက်တွေကျွန်တော်တို့သဘောထားတွေကျွန်တော်တို့ရဲ့သတင်းစကားတွေနိုင်ငံကပို့ပြီးသိအောင်နိုင်ငံရဲ့ကိုပြီးတော့ရရှိလာအောင်အဲ့ဒီကတည်းကကျွန်တော်တို့နဲ့ပေါ်ပို့ပြီးရင်းနှီးမှုဆက်ဆံမှုတွေပို့ပြီးတော့မြင့်တက်လာအောင်အဲ့ဒီကတည်းကကျွန်တော်တို့ထောက်ခံမှုတွေပို့ရရှိလာအောင်ကျွန်တော်တို့ကိုအတိမတ်ပြုမှုလည်းပို့ပုံရရှိလာအောင်ဆောင်ရွက်နေလုပ်ငန်းဖြစ်ပါဟုတ်ကဲ့ပါလက်ရှိနိုင်ငံတကာမှာပေါ့နော်စစ်ကောင်စီရဲ့တန်တမာရေးရအခြေအနေကရောဘယ်လိုရှိမလဲရှင်ဒီစေအုပ်စုကိုဖိအားပေးပြီးတော့အနိုင်ယူနိုင်ဖို့ဆိုလို့ရှိရင်နိုင်ငံတကာကဆောင်ရွက်ချက်တွေကရောဘယ်လိုတွေရှိပါလဲရှင်စေအုပ်စုကဒါနိုင်ငံတကာနဲ့ပြည်တော်မှာညီမတို့တုံးပြဖိအားပေးတဲ့မကိစ္စလည်းစ조사ရတာရှိတယ်ဒီစေအုပ်စုကနိုင်ငံပြားကအထူးသဖြင့်ဒီဒီမိုကရေစီရဲ့လူ့ခွေစံတော်ကြီးလေးစားတဲ့နိုင်ငံတွေကတော့ဒါတန်တမာရေးမစီပါရေးပန်းနာရေးအဖွဲ့စုရေးယူမှုတွေကိုမျိုးမျိုးပြုလုပ်နေတာတွေ့ရပါတယ်အဲ့တော့ရေးယူမှုတွေကိုပို့ပြီးတော့ဒါထိရောက်ဖို့ပေါ့နော်နောက်ပြီးအဲ့ဒီလိုရေးယူဆောင်မှုတွေကလည်းတနင်္ဂနွေချင်းမဟုတ်ပဲနဲ့နိုင်ငံတွေစုစည်းပြီးတော့ပေါ့လေပူပေါင်းညီနိုင်ဆောင်မှုဖြစ်လာဖို့ကိုလည်းဒါတစ်ပတ်ကကြိုးစားရတာလည်းရှိပါတယ်။အဲ့ဒီလိုပူပေါင်းညီနိုင်ဆောင်ရွက်မှတ်တမ်းနေတယ်ဒါစစ်ကောင်စီကမလက်တွေ့အဖြစ်ရတရားမှုအပေါ်ပြရှိမှာပေါ့နော်အဲ့ဒါလည်းကြိုးစားတယ်။နောက်တချို့နိုင်ငံတွေကြောင့်စစ်အုပ်စုကဒါရေးယူဖို့တော့ရှိတယ်ဒါပေမဲ့ဘလို့လက်တွေ့အဖြစ်ရေးယူရမှာဆိုတော့မသိသေးတဲ့နိုင်ငံတွေရှိတယ်။တော့ဒါမျိုးကိုလည်းကျွန်တော်တို့ထိတွေ့ပြီးတဲ့အခါကျတော့ဘလို့ရေးယူလို့ရတယ်ဘလို့အဖြစ်တော့ဖိအားပေးလို့ရတယ်ဆိုတာမျိုးတွေကိုကျွန်တော်တို့ထိတွေ့စ조사ရတာရှိတယ်အဲ့တော့လက်ရှိရှိနေတဲ့ချုပ်နိုင်ငံတွေအရေးယူမှုတွေပေါ့နော်ဒါဆုံးဖြတ်ချက်တွေဒါတွေကိုပို့ပြီးချဲ့ပြအောင်ပေါ့နော်နိုင်ငံအများကြီးပို့ပြီးပေါဝင်လာနိုင်အောင်ဒီအရေးယူဆောင်မှုတွေကတက်ရောက်မှုချဲ့ချဲ့ပြန်ရှိလာမယ်ဆိုတဲ့အကြောင်းဒါကိုလည်းစ조사ရတာရှိပါတယ်ဟုတ်ကဲ့ပါဆရာအခုချိန်ထိပေါ့အမျိုးသားညီညွတ်ရေးအစိုးရကိုနိုင်ငံတကာကနေပြီးတော့တန်တမာရေးရရဘယ်လိုမျိုးထိရောက်တဲ့အကူအညီတွေပေးထားပြီးပါပြီလဲနောက်ထပ်ပေးလောက်ဖို့အစီအစဉ်တွေရှိမယ်ဆိုလို့ရှင်လည်းပြောပြပေးပါအောင်ရှင်ကျွန်တော်တို့အစိုးရစတင်ပြီးအဖွဲ့ကြီးချင်းကလေးကတော့လက်တွေ့ကျတဲ့အကူအညီတွေရရှိဖို့စ조사ဆောင်ရွက်ခဲ့တာရှိတယ်ပေါ့လေအဲ့တော့ဒီမှာလည်းအကူအညီတွေလက်တွေ့ကျကြပုံမှန်အပြင်တမန်ရေးကပြပေးဆောင်မှုတွေဟိုအချိန်ပို့ပြီးတော့ပြင်လာတယ်တင်ပြီးတစ်ရှင်ပို့ပြီးတော့တိုးတက်ပြီးတော့ရေးရဆောင်တာတွေဒါလက်တွေ့ကျပေါ့နော်ဒါအကူအညီဖြစ်တဲ့ကိစ္စတွေရှိလာတယ်အဲ့ဒီလိုပဲတခြားပေါ့လေဥပမာငွေကြေးအဖြစ်နေပညာပစ္စည်းပစ္စည်းဒါလုတ်ပိုင်ခွင့်ပေါ့နော်ဒီလိုဖိဆာရည်နဲ့ပတ်သက်လို့လည်းဒီအခွင့်အလမ်းတွေရရှိအောင်စ조사ခဲ့ရတာတွေရှိတယ်ဒီကျွန်တော်တို့ကျွန်တော်ရင်းအစုတွေအထောက်အကူဖြစ်စေဖို့အတွက်ဆိုလို့ရှိရင်ဒီအကူအညီတွေလေးစနစ်တွေပေါ့နော်စာတပင်ဓာတ်တွေကိုလည်းစနစ်တကျရရှိဖို့လည်း조사ပြီးတော့မှာပြတရားချမှတ်ပြီးဆောင်ရွက်ဖက်တာရှိပါတယ်နိုင်ငံရေးဝန်ကြီးဌာနတွေမကပါဘူးချုပ်ဝန်ကြီးဌာနများနဲ့လည်းဆက်ဆက်ပြီးတဲ့အခါကျတော့အကူအညီရရှိဖို့ကိစ္စပေါ့နော် direct မဟုတ်ဘူးနော်ဟိုသက်ဆိုင်ရာချိုးသောအဖွဲ့အစည်းများတစ်ဖြစ်ပေါ့လေအတူတူပြည်သူ့ဌာနဆောင်ရွက်မှုနဲ့ပတ်သက်တဲ့အကူအညီတွေလူ့ခုဝင်ဆောင်မှုပေါ့နော် public services တွေအဲ့ဒီအဲ့ဒါကမှလိုအပ်တဲ့အကူအညီမျိုးတွေအဲ့နောက်တစ်ခါဒေသနာအုပ်ချုပ်ရေးဆိုင်ရာအကူအညီတွေနဲ့ပတ်သက်တာလည်းဖြစ်ဖြစ်ပေါ့လေဟိုစသဖြင့်နောက်တခြားပေါ့လေဒီဒီပညာအပြင်လည်းလိုအပ်တဲ့ကုသမှုတွေကိုလည်းရရှိအောင်စ조사ရတာမျိုးတွေလည်းရှိတယ်။ကိုလောလောဆယ်ကာလနဲ့မကဘူးနဲ့အတွေ့အကြုံနဲ့ကာလကလိုအပ်မဲ့အကူအညီတွေကိုပါစနစ်တကျရရှိဖို့ဆိုပြီးတော့စ조사ရတာလည်းရှိတယ်။အဲ့ဒီလိုစ조사တဲ့အခါမှာကျွန်တော်တို့ဘက်ကလည်းပေါ့နော်ဘလို့အကူအညီမျိုးတွေလိုအပ်တယ်။အဲဘလို့မျိုးကျွန်တော်ဒီပညာတွေလိုအပ်တယ်ဆိုတော့လည်းအစိုးရအဖွဲ့တစ်ခုအနေနဲ့ဒီဝန်ကြီးဌာနအလိုက်ကျွန်တော်တို့ပေါ်တော့ရတာလည်းရှိတယ်။ဝန်ကြီးဌာနအလိုက်ပူးပေါင်းဆောင်ရွက်ပြီးတဲ့အခါကျတော့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုစနစ်တကျပြင်ဆင်ရတာရှိရပါတော့ကျွန်တော်တို့ရဲ့ budget ကစဒီ budget ကတကယ်ကိုလက်တွေ့ချပြီးတော့လက်တလောကလာနဲ့လက်ကိုက်နေတာမျိုးဖြစ်ရမယ်။ဒါတော့အခုဒီပေးချင်တဲ့သူများအနေနဲ့လည်းဒါကုဒီနိုင်တဲ့အနေထားတစ်ခုဖြစ်ရမယ်ဆိုတာမျိုးလည်းပြင်ဆင်ပြီးတော့ဆောင်ရွက်တာလည်းရှိပါ။အဲ့တော့ကျွန်တော်တို့ဒီလိုအကူအညီတွေနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဝန်ကြီးဌာနတစ်ခုတည်းဒီမှာပေါ့ဒါကတော့တခြားဝန်ကြီးဌာနများနဲ့လည်းသက်ဆိုင်တဲ့အခါကျတော့ဒီစီမံခန့်ကပေါ့နော်ဒီလိုမျိုးနဲ့ဝန်ကြီးဌာနပဲဖြစ်ဖြစ်တခြားဝန်ကြီးဌာနပဲဖြစ်ဖြစ်အားလုံးနဲ့တော့ညီနိုင်ပြီးတော့ဆောင်ရွက်တာဖြစ်ပါတယ်။ဟုတ်ကဲ့ပါနောက်ထပ်ပေါ့နော်မြန်မာအရေးနဲ့ပတ်သက်လို့နိုင်ငံတကာရဲ့ဆောင်ရွက်မှုတွေအပေါ်မှာဆရာအနေနဲ့ဘယ်လိုမျိုးသုံးသပ်ချင်ပါလဲရှင်။ဒီမြန်မာအရေးနဲ့ပတ်သက်ပြီးတော့နိုင်ငံတွေကတော့ကိုယ်အတိုင်းတိုင်နဲ့ကိုယ်ဆောင်ရွက်နေကြတယ်ရှိတယ်။အဲ့တော့ကျွန်တော်တို့ကတော့ဒီနိုင်ငံတွေရဲ့ဂျိုးပဲဆောင်မှုတွေကိုညီနိုင်ပူးပေါင်းပြီးတော့ဆောင်ရွက်တာမျိုးဖြစ်စေချင်တယ်ပေါ့နော်။အဲ့ဒီအတွက်လည်းဂျိုးပဲရတာလည်းရှိပါတယ်။ဒါဥပမာပြအာဆီယံဆိုလို့ရှိရင်ဒီအချက်ငါးချက်ပါတဲ့ပုံစံတွေဒီချက်ကိုဟိုဒါသူတို့ဆုံးဖြတ်ပြီးဆောင်ရွက်နေတယ်။ဒီလိုဆုံးဖြတ်ဆောင်ရွက်တဲ့အခါမှာလည်းနိုင်ငံတကာပေါ့နော်ကုလသမဂ္ဂပါဝင်တာအာဆီယံရဲ့ပကူပြုပြီးတော့ဒီ centrality ပေါ့ဒါကိုအသုံးပြုပြီးတဲ့အခါကျတော့ဆောင်ရွက်ဖို့ဆိုပြီးသူတို့ဒါအာဘိကူနီထောက်ခံကြတယ်ပေါ့နော်အဲ့တော့ဒီလိုလုပ်တဲ့အခါမှာလည်းဒီအာဆီယံရဲ့ပုံသဘောတူညီချက်ကဘယ်လောက်ထိရောက်မှုရှိတယ်လဲအဲဒါကိုအောက်နဲ့ပေါ်တဲ့အခါမှာဘယ်လောက်ဉာဏ်
လက်တွေ့ကြကြပါတော့အကောင့်တွေပေါ်နေတဲ့အခြေအနေရှိတယ်ဒါတွေကျန်တဲ့သုံးသပ်ဖို့လိုတယ်ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့အာဆီယံလည်းချင်းကရတယ်နိုင်ငံတော်လည်းချင်းကရတယ်အဲ့တော့အာဆီယံကိုယ်တိုင်ကလည်းဒီ channel ပတ်သက်ပြီးတော့ဒါလက်ခံရတဲ့အခြေအနေမှာဒါအာဆီယံနဲ့ပတ်သက်ပြီးတခြားသောနိုင်ငံများကပူးပေါင်းပြီးတော့ပေါ့လေအာဆီယံ plus ပေါ့ဒီလိုမျိုးလက်တွေ့ကြကြတိနိုင်စာဖို့လိုနေပြီပေါ့အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းမြန်မာအရေးကိုဒါပြည်လဲဆိုခြေလိုတဲ့နိုင်ငံတွေရှိတယ်မြန်မာအရေးနဲ့ပတ်သက်ပြီးအဖြစ်တစ်ခုရနိုင်ဖို့ဒီဟာကတော့အားလုံးကလိုလားကြတယ်ဒါပေမဲ့ဒီလိုအဖြေရဖို့တကူအားလုံးကညှိနှိုင်းပြီးဘယ်လိုဆောင်ရွက်မလဲဆိုတာကအရေးကြီးပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်လို့လည်းကျွန်တော်တို့ဆောင်ရွက်နေတာတွေရှိတယ်ဥပမာပြဒီလိုမျိုးကြိုးစားတဲ့ခါမှာဒါမြန်မာကနေဥဆောင်တဲ့ process ပေါ့နော်မြန်မာ net process ဖြစ်ရမယ်မြန်မာလို့ပြောတဲ့ခါမှာတိကျတယ်မြန်မာပြည်လူထုပေါ့မြန်မာပြည်သူလက်ခံနေတယ်မြန်မာပြည်သူကနေပြီးတော့မှသဘောကျပြီးတော့မှဥဆောင်တဲ့ဖြည့်ဆည်းမှုပုံစံမျိုးလည်းဖြစ်ရမယ်အဲ့တော့ဒီမှာစစ်တပ်ကနေပြီးတော့နိုင်ငံရေးမှာပေါင်းမှုကလုံးဝကျွန်တော်တို့မလိုလားတော့ဘူးအဲ့ဒါဒီစစ်တပ်ပေါင်းမှုအခြေခံထားတဲ့ကိစ္စတွေကတော့လုံးဝကျွန်တော်တို့စဉ်းစားလို့မရတော့ဒါနိုင်ငံနဲ့အနေနဲ့ဒီကိစ္စကိုယ်လေးသတိထားအဲ့တော့ဆီချင်တာကိုပြန်ပြီးတော့အသက်တွင်းမဲ့ကိစ္စမျိုးတော့နိုင်ငံတကာနေစောင့်ရတဲ့ကိစ္စမျိုးတော့မဆောင်ရွက်ဖို့လိုမယ်ပေါ့နော်အဲ့တော့လည်းပြီးတော့ဒီအင်အားစုတွေအားလုံးပေါင်းဝင်ခုနဲ့ပတ်သက်တကာလည်းဒါလည်းအရေးကြီးတယ်ပေါ့လေဒီ ASEAN ရဲ့အထူးကိုယ်စားလှယ်ဆက်ဆံတဲ့ဟိုထိတွေ့ဆက်ဆံမှုဆိုရင်ကျွန်တော်တို့နဲ့မတွေ့တာဆက်ဆံတာမျိုးတွေရှိတယ်ဒါမျိုးတွေဖြစ်လို့မရဘူးဟိုစပ်ဖြစ်ပေါ့နော်ဒီနောက်ပြီးတော့ကျွန်တော်တို့ကဒီ accountability နဲ့ပတ်သက်တဲ့ကိစ္စတွေလည်းကျွန်တော်တို့နိုင်ငံတကာနေနဲ့စဉ်းစားရမယ် impunity ပေါ့ဒီဖြစ်နေတဲ့ဒါနဲ့ပတ်သက်ရင်ကျွန်တော်တို့ကတော့ transition and justice လို့ခေါ်တဲ့ဒီအသေးစိတ်ပြောင်းမှုကလာဖျားနှက်တာမှုအစီအစဉ်တွေကိုစဉ်းစားနေတာရှိတယ်။ဒါတွေကိုလည်းနိုင်ငံတကာနေပြီးတော့မှမြတ်အကြီးကိုဖြေရှင်းမယ်ဆိုလို့ရှိရင်အလေးနဲ့တတိထားပြီးတော့ဆောင်ရွက်မှာဖြစ်ပါတယ်။